Cause it down but it dead yellow loo. But who's that kid if I hold that blue? That yellow loo. Hold that blue. That yellow loo. Hold that blue. ပြည်ထဲမှာတော့ဝေရကဝေမိုက်ကယ်ဂွေးလိုဆိုတာရှိတယ်ဗျသူလုံခိုင်းလိုက်ပေါက်တက်ကြရရေရာတွေဓာတ်တည်ကြီးပဲဒီဖျားကိုဒီချိန်မှာသွားဘယ်ရောင်ကိုဝှက်ထားတဲ့မိမဝါဝါကြီးတယောက်တွေ့ရင်မင်းအကျန်အောင်ပြီလို့ပေါ့ဗျာအဲ့ဒီဖျားမှာဒါရွတ်ဒါလူကဲတကယ် question ပဲပြောလာရင်တော့အဲသူနဲ့တလောကစုံတော့ခုနောက်ဆုံးမင်းအွန်လိုင်းချေးနေရရေရာကလက်ကုံလက်ပြုတ်ရေရာတဲ့ဗျာဟာခမရဟာတောက်ဆန်းကြီးပဲခမရအကြီးတော်ညစ်ပတ်တဲ့ဘေးဒင်ဆရာပဲဘာညာနဲ့ပြော့လွှတ်လိုက်တော့သူကပြန်ရှင်းပြတယ်ဗျရေရာစုံလို့လက်ကုံတဲ့အခါမှာငါလက်ကလွတ်ပြုတ်ဆိုတဲ့သဘောပဲတုံးရတာအတို့ချုပ်ပြောရရင်တော့သူမထီရင်ပြီးရောဘသူထီထီဆိုတဲ့ရေရာတွေလုံတော့တာပဲတဲ့ဗျသူကကံမြင့်သွားပြီအဲ့တော့သူ့မိသားစုအနီးကပ်နေတဲ့မိတ်ဆွေအဖွဲ့အစည်းအတွင်းကိုရှယ်ပလန်နဲ့ပြန်ထီစီတဲ့ရေရာပေါ့လွယ်လွယ်ပြောရရင်တော့ငါဒန်နင်ခံဆိုပြီးတွေ့တဲ့ကြောက်တုံးတွေ့ရထုတဲ့သဘောပဲကြောက်ခဲနောက်ပြန်ပြေးပြီးမကောင်းသူထိတ်ကောင်းသူထိတ်လုံတော့တာဦးဒီကြားထဲကာလဝိပတ်နောက်ပိုးကလည်းတက်လာနေပြီဗျာသူကဘာသာကြီးအားနေတယ်ဆိုပေမဲ့ကန်ကန်ကြီးအကျိုးကိုလည်းအသေးချာယုံတယ်ဗျာကြည့်လေညာဘက်ကားနှစ်စင်းခေါင်းချင်းဆိုင်တိုက်မိတာမှာအရက်သုံးကားတွေဖြစ်နေပဲဒါပေမဲ့စစ်ဘက်ဆိုင်ရာအဖွဲ့အစည်းတွေကြီးပဲဖြစ်နေတယ်ဗျာအံဩစရာပဲဝတ်တော်အချမ်းပြည်ဘက်မှာလည်းကားချင်းတိုက်တယ်သေတော့ရဲမင်းနဲ့ရဲတွေပဲဗျာငင်းချမ်းဆိုဆန္နာပြနေတဲ့ကလေးတွေကိုကားနဲ့လိုက်တိုက်ဖမ်းလို့ပြည်သူတွေကတူတော့အကျိုးပေးပါစေဆိုပြီးဖင်ကုန်းဆူတောင်းနေကြတာကြည်စမ်းဒဲကိုပြေတော့တာပဲအလားတူဖြစ်ရတွေလည်းလာပါလေဦးမယ်ဗျာမကြမီလာမီမျော်ဆိုတာမျိုးပဲဒီကာလဝစ်လေတာကလည်းတအားမြန်းတယ်နော်လူကြီးတွေပြောတာပဲတရားသာသနာခေတ်ဆိုလာပဲမင်္ဂလာတော်မှာကာနစင်ကျုံညတာကလည်းတစ်ဖက်ကအရာကံမှုနောက်တစ်ဖက်ကဒုဗိုလ်မှုကြီးဆိုပဲနှကောင်လုံးကရှော့သွားတယ်ပြည်လန်းလို့လမ်းအကြိမ်မှာကာနစင်ထိဆိုင်တွေ့တယ်တိုက်ဆိုင်တွေ့တော့လဲစစ်ကားကြီးပဲအဲ့ဒါကံဆိုးလုံးလို့ဖြစ်တာတနည်းအားဖြင့်တော့သူတို့ကံကိုသူတို့အထက်လူကြီးကယူသွားလို့ပဲဘူတင်ဒုက္ခရောက်ရတာကလည်းဒါပဲရဲမောင်ဆိုတဲ့ဘဲခဲရန်ပြည့်နဲ့ဂိမ်မားရက်ရတာကလည်းဒါပဲတနည်းကဘုံဘူးတကောင်ဆက်သွေးရေးဆက်တွေနဲ့ဂိမ်မားတိုးမိတာကလည်းဒါကြောက်မှာပဲတဲ့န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 ီးစက်တဲ့တက်တွေကတော့စီဒီယန်ဝင်းကုန်ကြပြီဒီရက်ပိုင်းမှာဆိုလို့ရှိရင်လက်နက်အပြည့်နဲ့ပြည်သူရင်ဝင်ကိုခိုးဝင်နေကြပြီဗျာနေစင်နဲ့အမြပါပဲချင်းကချင်းကရင်နီနေစုံပါပဲဗျာအဲအညာမာတော့ခိုးချိန်တော့မမီလိုက်ဘူးထင်ပါတယ်ပြန်ခံပြစ်လို့သေးထွက်ပြေးရင်းနဲ့သေးဒဏ်ရာပြင်းထန်လုံးလို့သေးဆိုပြီးအသေးစိုးနဲ့သေးနေကြရတယ်ဗျာဘာဖြစ်လဲအညာမတော်ရခင်တော့ CDN လောက်ကြပေါ့ကံကြီးလို့လို့အညာကနေခဏပြန်လာချိန်မှလည်း CDN ကြပေါ့ CDN သာမြန်မြန်စီထားကြတော့ဗျာဘိုတပ်ဘူးကျင်ဆိုးအတွက်ကတပေါင်းတန်အတန်တွေတောင်ညံစီအောင်ထွက်နေကြပြီးဆိုကြတဲ့ကစစ်ခွေးတက်တိုက်ဗတ်ပြောင်းတဲ့နေပြီးပါတဲ့တပေါင်းအတန်တွေကဂျင်ထိုးပြီးလဲမလောင်းနဲ့ဂျင်ဆိုးနဲ့လဲမပေါင်းနဲ့တဲ့ဂျင်ထိုးလောင်းတော့မွဲပြာကြလိမ့်မယ်ဂျင်ဆိုးပေါင်းတော့လဲကကြသေလိမ့်မယ်တဲ့ဗျာတပေါင်းအတန်တွေတော်တော်ညံနေချိန်မှာပဲမော်စကိုမှာငပူတင်းကိုဆန္ဒပြလို့မှမဆုံးသေးဘူးတာကောကြီးကလည်းအကျေချုပ်တဲ့ကြားနေရတယ်ဗျာဘိုတက်ဘူးရဲ့ဖုံမိုးတို့ချုပ်ပွေပုံပေါင်မှမနေတာဆိုသလိုပဲပြည်တွင်းကိုငဲ့ဆောင်ပြန်ကြည့်ပြန်တော့လဲအာရဂန်အာမီစီကို40တောင်ပဲအလင်းဝင်တဲ့။ OSK လေးအမောင်တဲ့ကောင်လေးအလင်းဝင်ညာစမ်းပြည်သူရဲ့စန့်ကျင်ဘက်ဟာအမောင်ပဲအမှန်တရားဟာအလင်းပဲဒါကြောင့်အလင်းဝင်ကြပါမြန်မြန်သာလာခဲ့ကြပါတော့အဲဒီပေါ့ငဲ့ဆောင်ကြည့်မယ်ဆိုရင်တော့လေရူရီအတွက်တန်180အန်ကယ်ဆန်းကပေးမယ်တဲ့ဗျမူဒီတာပွားရင်အားလဲကြမိပါရဲ့ဒါတော့သူ့အိတ်ကိတ်ကနေပေးမယ်ပတ်စံတော့ကျုပ်တို့ပိုင်1ဘီလီယံကိုဘလို့လဲတော့မသိဘူးဗျဘူတင်ကတော့မပေးပေးလေကိုယ့်အကူလက်ညှိုးထိုးပြီးသုံးဖို့ကြံနေလေရဲ့ဗျတကယ်အန်ကယ်ဆန်းပေးခြင်းပေးလို့ရတယ်အနေထားပါ1990ကိုရှားပင်ဖြုတ်ချခံရတော့ကအီရန်ပိုင်ပတ်စံတွေကိုလည်းအေးခဲပြစ်ဖူးခဲ့တဲ့သမရဂျီမီကာရာလက်ထက်မှာပေါ့2015ရောက်တော့အဲ့ပတ်စံတွေကိုအိုဘားမားကပြန်ပေးတယ်ဗျနျူကလ িয়ার အပေးယူနဲ့ပြန်ပေးခဲ့တယ်လို့ကြားဦးတယ်နှစ်30ကျော်တိုးရင်ပေါင်းပလန်ပေါ့ကိစ္စတွေတင်ပြီးလေရင်နဲ့တောင်မှအိမ်နိုင်ရာရောက်ပို့ပေးလိုက်တာလေဗိုတပ်ဘူးကျင်ဆိုးရဲ့နျူကလ িয়ার အိမ်မက်ကလည်းအဲ့ဒါကြောင့်ပါမယ်ဂျောင်ကြီးကျင်ဆိုးကအယူပါတော့လူလူယူးနေတာမဟုတ်ဘူးသူ့လူတစ်ခေါ်ယူးနေတာမဲမဲမြင်ရအကုန်ကိုက်နေတာကြည့်အမဲခြေဥပုံမှနှစ်တစ်ခွန်ကိုတုံးပြီးနိုင်ငံဥရှောင်လုံးအောင်မယ်ဆိုပဲဂျန်ဖို့သမရာကိုရှေ့မှာရုပ်ပြထားပြီးနောက်ွယ်ကနေ10နှစ်လောက်အာနာကိုချုပ်ကင်ဖို့ကြံနေတဲ့
ပုံမှန်နှစ်တက်ခွင့်ဆိုတာကဒေါ်ဆန်းစုကြည်ကိုနိုင်ငံတော်တိုင်ပင်ခံဖြစ်စေတဲ့ပုံမှန်ပဲဘူတပ်ဘူးကျင်ဆိုးအတွက်အဲ့ဒီပုံမှန်ကလိုမှမလိုတာ ਉਹ ဘာလို့မလိုရလဲဆိုလို့ရှင်သူကအခုဆိုလို့ရှင်ကမ္ဘာအတိုင်ခံပုံကိုဖြစ်နေပြီလေဒေါ်ဆန်းစုကြည်ကမြမအတိုင်ပင်ခံပုံကိုသူကတော့ကမ္ဘာအတိုင်ခံဆုံးပုံကိုပေါ့ဗျာ ICJ ICC ဂမ်ဘီယာအာဂျင်တီးနားအင်ဒိုနီးရှားအော်စီအဲဒီလောက်တောင်မှအတိုင်တော့အခံရဆုံးပုံကိုဒါတောင်မှမတင့်တိမ်ဘူးလားမသိသေးဘူးအံ့ဩပါရဲ့ဗျာကဲအယူကတော့အယူလုံယူလုံလိမ့်မယ်ဗျာငါတို့ကငါတို့အလုတ်ပဲစောင်းချပြီးဆက်လုတ်ကြအောင်ဆိုရဲ့ဝေပေးကေပေးတွေအပိတ်ခံရအဖမ်းခံရတာဆိုတော့တက်ကျိုးရင်လက်ထိုးလော်ယုံပေါ့ဗျာပြည်တွင်းကထောက်ပံ့တွေကြက်တဲကုန်လို့ရှင်ပြည်ပကဒို့ရသားတွေပူအားထည့်ပေးကြဖို့ပဲဈေးမြပြီးတော်လန်ရေးကိုဆင်နွှဲနေကြတာလေလို့ရကင်းရတက်တာရကဒို့ပြည်သူတွေကပြည်တွင်းကအမျိုးတွေအတွက်ရခင်ကထဲဝင်းကိုနှစ်ဆတိုးပြီးတော့ပူမျှယူကြဗျာဗျာကိုရီးယားရောက်ဒို့ရသား2000ကျော်ပါဆိုလို့ရှင်တရက်လုံအားကလစဉ်မှန်မှန်စုကြတာတလားတလားဒေါ်လာ3000ဝဲရတဲ့စစ်ခွေးတွေအမြင့်ကနေတူးထုံနိုင်ဖို့အတွက်ပြည်ပရောက်နိုင်ငံသားခုနှစ်သန်းကျော်တောင်ရှိတာပဲဘတ်တရာရန်1000ရဂိ50စာလုံးတရာ US 200နိုင်တလောက်လစဉ်ပုံမှန်လေးထည့်ပေးကြဗျာအဲ့လိုသာလစဉ်ပုံမှန်ထည့်ပေးနေကြရင်တော့ဘူယီမွန်ပြောပြောနေတဲ့ရန်မုံငွေဆိုတာအသာလေးပါပဲအဲဟိုဘက်မှာကတော့ဖျားရှိရင်ဝင်ရှိတယ်ဆိုပြီးတော့ဂေါ်နေကြလေရဲ့ဗျာဖျားရှိသူငါမယား3ယောက်မငတ်စီရပါဘူးဆိုပြီးတော့ဂေါ်ဘကလုံနေကြတယ်ဆွေမျိုးတွေရဲ့အတိုးမဲ့ငွေချေးစင်တာကလည်းဂေါ်ဘကပါပဲခေအဆက်ဆက်မတိမ်ကောတဲ့ဂေါ်ဝင်ပေါ့ဗျာဘောင်းမီချွတ်တွေအလူရဲ့ဝင်တိုးနေတဲ့ဂေါ်ဘကခွင်ပေါ့အန်တီဂျာထဲမှာမှကိုဘင်းနဲ့ငစစ်ကနှိပ်ဆက်လို့ငွေပြန်မဖြစ်နိုင်တဲ့အကျွေးတွေစုံးလို့ရဲရဲပဲကြံတော့တဲ့ဂေါ်ဘွားဖြစ်နေပြီမဲအောင်လိုက်အသေးရိုက်တက်လိုက်ပြီလေဖះတွေရဲ့အလူငွေတွေကိုမြမစီးပွားရေးဘန်မှာအပ်ရမှာလေဗျာဒီလောက်နဲ့တော့ဂေါ်ရီကလည်းမဖြုံသေးဘူးဖះမိန်တိန်အတွက်သဘောရှိထုတ်ပြန်လို့ရသေးတယ်လေသို့တော့ထွေအုပ်နဲ့ join account ဆိုတော့ပလန်လက်ပလက်လန်ကုန်ရတယ်အထွေထွေအုပ်လုံလုံးမို့ထွေအုပ်ဆိုပြီးနာမည်ရထားတာလေဂေါ်ဘကဂွင်ကိုဘူတန်းရွှေလို့အုပ်စုကတမန်ဖန်တီးခဲ့တာဗျာတကငိမ့်သားယူသာသမီဖြုံးလို့ကုန်ရင်ဘဝနေဝင်ချိန်မှာရေရွှင်တဲ့ဂေါ်ဘကလောကကိုကူးကြတာပဲဂေါ်လောကကလည်းထွေအုပ်အောက်က session တစ်ခုပဲလေဖះဆိုတာကလည်းတရက်ကွက်ကိုနှစ်စုလောက်ရှိနေတာကိုနဲမှမနဲတာဘူးအဲဒီတော့ပြောချင်တာကဘူတပ်ဘူးကျင်ဆိုးကတော့မောင်တန်းရွှေရဲ့မွေးကနန်းတွေကိုမဆလာအုပ်ပြီးစားနေတာကုံလူနီးပါဖြစ်ကုန်ပြီပေါ့ဗျာဒီတော့အနည်းချုပ်ပြောရရင်ဖြင့်ဒီအပတ်တော့အဆက်ဆက်မရှိပေမဲ့ဂျက်ကောင်းထိတဲ့ကော့တွေတော့ပြောသွားတယ်ဗျာနောက်ဆုံးမိဘပြည်သူတွေကိုတိုက်တွန်းချင်တာကတော့ဘူတပ်ဘူးကျင်ဆိုးရဲ့ရာပေါင်းမှန်သမျှကိုပိတ်ဘူညီမွန်ပြောတဲ့ရံမွေတွေတဲ့ဝိုင်းစုဖြည့်ကြရဲ့နောက်နေ့မှာတေးတာလောက်ဖြစ်နေတဲ့တော်လန်ကြီးအောင်ပွဲကြီးအရောက်လမ်းရပါလို့ဗျာရေတော့အောင်အောင်လေး